Ferdinando se la paella. Hey, lao jiba. Ferdinand se le no paella. Chai ti. Chavo matillo le. Sue papi. Ferdinand se le no paella. ဘယ်လိုလဲမြင်မိလဲဆိုတော့အရန်ကလေအရန်ကြီးဟိုဘယ်လိုပြောမလဲတစ်ခုနဲ့တစ်ခုကြည့်ရင်တော့မအပ်ဆက်ဘူးလို့ထင်ရပြန်တကယ်တည်းခြုံကြည့်လိုက်တဲ့အခါတော့တကယ်လိုက်တယ်ပေါ့လေလှတယ်အပြီးရင်လူငယ်စင်လေးလို့လည်းဖြစ်တယ်အဲကာလာလေးကညင်ညင်လေးနဲ့ဟိုအဖြော့လေးအဖြော့လေးပဲကိုသွားထားတော့အဒီအသားရောင်ဆိုရင်လည်းဒါမယွေးတော့ဘူးပေါ့လေအသားဖြူတဲ့သူတွေနဲ့လည်းလိုက်တယ်အသားညိုတဲ့သူတွေနဲ့လည်းလိုက်တဲ့ကာလာလေးပေါ့အဲ့ကြိုက်ပါတယ်ဟုတ်ဒီဇိုင်နာတယောက်နဲ့တယောက်ကတော့သူ့ဒီဇိုင်းနဲ့သူရှိပြီးသားပေါ့လေအဲဒါကိုငင်းကိုဆိုလဲဒါသူ့ဒီဇိုင်းနဲ့သူအရမ်းမိုက်တယ်ချုပ်တာလေးတွေအရမ်းမိုက်တယ်အဲအခုကိုငင်းကိုရဲ့ဟိုဝတ်စုံတွေလည်းဒါချားသူတော်တော်များများဝင့်နေရလဲတွေ့နေရောလေဒီဇိုင်းလေးကြီးဇန်းနဲ့လှတယ်ပေါ့အဲဒါအခုအချိန်မှာဆိုရင်တော့ကိုငင်းကိုရဲ့ဒီဇိုင်းဆိုရင်ဒါအိမ်ကြီးမှာမီးလေးတွေပါအဲ့ဒါလေးကတော့ဒါသူ့ရဲ့ဟိုအမသားလေးတစ်ခုလို့ဖြစ်နေပေါ့လေဟောအဲ့လိုမျိုးပြောပေးလို့ကျေးဇူးတင်ပါတယ်အနန်းဆန္ဒလို့တော့မဟုတ်ပါဘူးလူပဲပေါ့လူတယောက်စီမှာတော့အလားတမျိုးစီတော့ရှိကြတာပေါ့လေဒါကြည်တက်တဲ့သူကတော့ဟိုလှနေမှာပဲလေနော်အကြည့်တက်တဲ့သူနဲ့တွေ့ရင်တော့ကိုယ့်ရုပ်ကလေးလှနေမှာပဲနန်းဆန်နေမှာပဲပေါ့အဲ့လိုမျိုးလေးတတ်မှတ်ပြီးရတဲ့အတွက်လည်းကျေးဇူးတင်ပါတယ်လို့ဟုတ်ကျွန်မကြီးကလေတော်တော်ဆိုးတော်ဆိုးဆိုဖျားတာပေါ့လေအာဖျားတာဖျားနေရောကြတော့အခုလက်ရှိမှာတော်တော်နားနေအခုဒါဒီပွဲမဆခဲ့ညီမ2ရက်လောက်2ရက်လောက်အလိုကဖြစ်တာဆိုတော့လေ2ရက်3ရက်လောက်3ရက်လောက်အလိုကဖြစ်တာ3ရက်အလိုကြတော့အဲပျောက်မလားဆိုပြီးနေနေရပေါ့လေဒီနေ့ဒီတော့ရန်ကြီးတက်တာကြီးရအောင်မို့အခုတော့ချွေးစည်းတွေပြန်ပြီးတော့မှလေအာဒါအတန်လဲတမျိုးဖြစ်နေတောက်မှမာတယ်လို့နှာခေါင်းပိတ်နေလို့ပါလို့နှာစီးနေလို့ပါဟုတ်လူရောအဲ့လိုတော့မမြင်မိပါမြင်မှဟိုလူပြောမလဲဒါလဲသဘောထားမတိုက်ဆိုင်လို့ကွဲကြတာပဲလေနော်ဟိုပြောရရင်တော့ဒါလဲသူတို့ရဲ့ကိစ္စပေါ့လေကိုရီကိစ္စတော့မဟုတ်ပေါ့ဒါကခုနအမပြောသလိုမင်းကလေးတွေကဟိုရီးစားနဲ့ပြက်ပြီးသွားရင်ကွဲပြီးသွားရင်အရင်မိုက်လိုက်ကြတယ်အဲ့ဒါတော့စိတ်နဲ့ပဲဆိုင်တယ်လို့ထင်ပါတယ်အဲအားလုံးခွဲလို့ပြီးတော့မှအဲ့လိုအဲစိတ်သက်လူသက်နဲ့နေနိုင်နေတော့အကောင်းဆုံးပေါ့လေတော့အဲ့လိုမျိုးအဲဖြစ်ပြီးသွားတဲ့မင်းကလေးတွေကတော့ပို့ပြီးလာလာမှာပဲလေအဲဘာလို့လဲဆိုတော့အရင်ကလူ၂ယောက်လူဒီ၁ယောက်ကိုပဲစိတ်ကသူ့စီကိုပဲပေးထားတာဟိုအဲ့တော့ကိုစိတ်ကကိုစီပါမရှိဘူးသူမျက်စီကိုပေးထားတာဖြစ်တယ်အဲ့တော့သူမရှိတော့တဲ့အခါမှာကိုစိတ်ကကိုစီပြန်ရောက်လာတော့တရားကုတ်အတွက်ကိုကြည့်တက်လာတယ်အဲကိုကိုကိုလှောက်နေလာတယ်အဲကိုကိုကိုဘာတွေလိုအပ်နေလဲဘာတွေလိုအပ်မလဲဆိုတော့သိလာတယ်ပေါ့အဲ့တော့ဟိုပိုလှလာတယ်လို့တော့ထင်ပါတယ်ဟုတ်ခုကဝါဖို့ကြံစီနေရဝါဖို့ကြံစီနေတာဟိုအခုဟိုဟာပိန်တော့ရလို့ပြောရမလားဒီ၃လရက်ကဖျားနေရောကြတော့ဖျားလည်းမကြသေးဘူးဆိုတော့တော့နည်းနည်းလေးတော့ဟိုပိန်သွားတယ်ပေါ့လေစစ်သွားတယ်ပေါ့ဘိုက်ဒီဘိုက်ချက်သွားအဲသမီးရဲ့ချက်စရာကောင်းတဲ့အစီခေါက်လေးရမရှိတော့30ကျော်လောက်ကြာရင်တော့အိမ်အောင်ပြုတ်ကျင်တယ်လို့ထင်တာပဲအဲ့လိုမျိုးကြီးဟိုအချင်းရင်းနဲ့အိမ်အောင်ရင်းမှာအဲ့လိုကြီးတသက်မှတ်ကြီးတွေးထားတာမျိုးစဉ်းစားထားတာမျိုးတော့မရှိဘူးဒါပေမဲ့ဟိုအချင်းတန်ရင်တော့အတိအကျနဲ့ဒီပွင့်နေတဲ့ပွင့်မှာပေါ့လေအဲ့လိုအဲ့တော့ကြဟိုအချင်းငိုတော့တိတ်မတွေးထားအောင်ရှစ်လပိုင်းရှစ်ရက်နေကြာရင်အာနိုင်ငံကြီးသားရုပ်ရှင်ရုံတဲမှုရှိပါမယ်ဇလန်းလေးကဒါဟိုဒီလိုမျိုးဇလန်းမျိုးကရှားတယ်လို့ပြောအောင်ပါပေါ့လေဒါအခုဒီနှစ်ထဲမှာဆိုရင်တွေ့ရတယ်လို့ဒီတကားပဲရှိသေးရဲ့ပေါ့အဲ့တော့ဒီလိုကားမျိုးကိုလည်းမြမြရေးစီခြင်းနဲ့ဟိုကိုကိုရိုင်းလည်းပြည်သူတယောက်အနေနဲ့ဒီလိုမျိုးကားလေးတွေကြည့်ချင်တယ်ပေါ့လေအခုထင်ရတာတကွေးရသည်ဆိုတော့လေအားလုံးပဲဒါဂျမယူကူးဆက်ကြပါလို့နာစီချောင်းဆိုတာအစာကူးဆက်ကြပါလို့ပြောချင်ပါတယ်အဲရွှေကတော့ဘလို့ဖြစ်ပြီးတော့ဖျားပါလဲမသိအဲမဖျားလို့စိတ်တင်းထားကမှဒါဖျားနေပေါ့လေအဲတကြောင့်ဒါပို့ပြီးတော့မှအဲကျမယူကူးဆက်ကြပါလို့ပြောချင်ပါတယ်ပြီးရင်ဟိုလက်ခဏခဏဆေးဖို့လည်းတိုက်တော့မှာရှင်ဟုတ်